ไทม์แบงค์วิซีดิแต่นี่อย่างจังไทม์แบงค์ก็อาชีพการซัดตอกงูนี่กูดีกว่าท่านี่อะไรเนี่ยเสมอพี่เจ้าเมียวรีมิวมากงูซีนุ่นนี่มีแต่นี่บาร์เลยปุ่มมากงูซีดิพี่เจ้าฮินดี้ฮินยูต่างอ่ะยาวไว้ไปมาเมียนเนยตัวละเจ้าเมียวรีซีก้ากงเดรีแค่พี่นี่บาร์เลยคุณใครที่รู้ยาวละใครได้มาดูรู้บ่เมียนเนยว่าละบ่เมียนเนยไม่ได้ยาวละบ่แต่พี่ได้สูรคุณพ่อเดรีเปียมาสูรุพ่อเดรีได้จะไปลงสารได้สูรุอะไรจ้าบ่ยาวเนี่ยอะไรเม
ကိုစီရဲသားလက်ဆစ်ပြတာပေါ့ကိုရဲအဲ့ဒါဟုတ်လားဟိုပါစီတက်တော့ကိုကစီရောက်လာတိတ်မကဲတော့နည်းနည်းပဲရှိကိုတွက်ကြတာပေါ့အေးရပြက်ခံပြီးစီလေးလည်းရောက်ပြီးတော့မနေ့တနေ့ကွယ်ဆိုလာပြီးခနေ့လည်းဆိုလည်းဆန်းနိုင်မပြန်ရတဲ့အဲ့ဒါတော့မတနေ့ကိုတောင်းနဲ့တောင်းမြဘွားတဲတာပဲစီတက်လဲဝင်စီတက်လဲဝင်နေရတာပဲသူပစ္စည်းပဲအကြီးသေးကောင်းလဲဒါပဲဒီမဲ့တုံးကြတော့ကျွန်တော်ပစ္စည်
ဖက်ကပလတ်စတစ်ရစာယူရပဲတော့ဗောဒေါ်လာစီးတက်နေရပြင်ထိုင်းဘက်ငွေ22ဘက်ကိုမြန်မာငွေ1000ဘက်ရှိတော့တာကြောင့်ထိုင်းဘက်ကဝယ်ရတဲ့ကုန်စည်တွေအတွက်မြန်မာငွေကိုပိုပြီးသုံးစွဲနေရတာပါထိုင်းဘက်ကကုန်စည်တွေရဲ့အရေးသွေးဟာမြန်မာပြည်ကထုတ်ကုန်တွေထက်ကောင်းမွန်တာကြောင့်နေဆက်မြုပ်ဖြစ်တဲ့မြောက်ပြည်မှာအခြေခံလူတန်းစားအထိသုံးစွဲနေတာပါမြန်မာငွေတန်ဖိုးကျတဲ့အတွက်ကြောင့်မို့လို့အခြေခံစားပောက်ကုန်လူတွေနေ့တိုင်းစားနေမရှိမနေစားသောက်နေရတဲ့ကုန်တွေကကျွန်တော်တို့ထိုင်းဘက်ကနေပတ်နေဝယ်ရတာအဲ့တော့ဟုတ်လားမြန်မာငွေတန်ဖိုးကျတဲ့တကြောင်အရင်ဝယ်ရတဲ့တန်ဖိုးတဲ့မြန်မာငွေရောက်ပူပေးနေရတယ်ပူပေးလဲတဲ့အတွက်ကြောင့်မို့ပတ်စံပူကုန်တယ်သို့သောပြည်သူတွေရဲ့စီးပွားရေးကဝင်ငွေကအဖြစ်အပျက်ဆင်းနေတယ်အဲ့ဒီကုကဟာစစ်ကြမှာပြည်သူတွေကတော်တော်လေးကြက်တဲနေကြတယ်ညောင်ရီမြုပ်ကန်ကုန်တွေကတော့ဗတ်ဈေးအတက်ကျဟာမြန်မာငွေနဲ့ဒေါ်လာငွေလဲနှုန်းပေါ်မှာမူတည်နေတာကြောင့်ဒေါ်လာဈေးဆက်မတက်စေချင်ဘူးလို့ဆိုပါတယ်ဒေါ်လာဈေးဟာပြီးခဲ့တဲ့အပတ်ကစံချိန်တင်ဖြစ်1600ကျော်အထိတက်ခဲ့ပြီးမဲ့နိုင်ငံတော်သမ္မတရုံးကရေးယူမယ်လို့ထုတ်ပြန်ပြီး1560ဝန်းကျင်အထိပြန်ကျသွားခဲ့ပါတယ်ကျွန်တော်ပြည်ဖြူကျော်ပါခင်ဗျာ